ဒီနေ့အခမ်းအနားကတော့မြဒညညရေးအစိုးရအဖွဲ့ပြည်တော်သူ့လွတ်တော်ကိုစားပြုကော်မတီရှင်းပေါက်မှာဂရီတစာပြုကျန်တစာကျင်းဆိုခြင်းအခမ်းအနားဖြစ်ပါတယ်ဒီနေ့အခမ်းအနားကိုကျွန်တော်ဒေါက်တာဝေဖြူအောင်ဒါကိတမ်းမြို့နယ်ပြည်သူ့လွတ်တော်ကိုစားလှယ်မှာအခမ်းအနားမူဖြင့်ဆောင်ရွက်သွားမှာဖြစ်ပါတယ်အခမ်းအနားစီစဉ်များကို โจเตจิญญาบะเมเตอคันนาทาเหมี่ยวจองจิญญาจิน2อคันนานายกติเหมี่ยวชินโตนายกะก็ภ่วยมาสกาเปียวจาจินลีမျိုးသားညညရေးအစိုးရဖွဲ့ဝင်များကအာယကဤဥဆောင်မှုဖြင့်ပြည်တော်စုလွတ်တော်ကိုစားပြုကော်မတီရှင်းပေါက်တွင်ဂရီတစ္ဆာပြုကျန်းတစ္ဆာကျင်းဆိုခြင်း 5ခန်းနာအခမ်းအနားစီစဉ်ပြီးဆုံးကြောင်းကြေညာခြင်းလို့ဖြစ်ပါတယ်ခန်းနာစီစဉ်တရဒီနေ့အခမ်းအနားကိုပြည်တော်စုလွတ်တော်ကိုစားပြုကော်မတီဖွဲ့ဝင်19ဦးအနက်13ဦးတက်ရောက်တဲ့အတွက်ထောက်ဝါကျော်တက်ရောက်ပါသဖြင့်အခမ်းအနားထားမြောက်ကြောင်းကြေညာအပ်ပါတယ်ခင်ဗျာ အခမ်းအနားစီစဉ်နေ့ရနာယကတင်မြောက်ဖြစ်ပါတယ်အခမ်းအနားနာယကအဖြစ်ဝေးတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်6မှာမြို့သားလွတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညွန့်အားတင်မြောက်ရခန်းနာမှုထံတင်ပြစွာရရှိရသောဝေးတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်6မှာမြို့သားလွတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညွန့်အား နာယကအဖြစ်တင်မြောက်ကြောင်းကြေညာပါတယ်အခမ်းအနားစီစဉ်3ရနာယကကအဖွင့်မှာစကားပြောကြခြင်းဖြစ်တဲ့အတွက်နာယကအဖွင့်မှာစကားပြောကြပေးပါရန်ဖိတ်ကြားအပ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါလို့ရှိဥစွာကာရဝပြု နှုတ်ခွန်းဆက်တာပါတယ်ဒီကနေ့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီအစည်းအဝေးကြီးမှာနာယကအဖြစ်ဆောင်ရွက်ခွင့်ရတဲ့အတွက်ကျေးဇူးတင်ဝမ်းမြောက်ဂုဏ်ယူကြောင်းဥစွာပြောကြားလိုပါတယ်အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီနဲ့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီတို့ညှိနှိုင်းပြီးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကနေ့မှာဖြစ်ရင်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုပြည်တော်စုလွတ်တော်ကိုစားပြုကော်မတီကအတည်ပြုကြီးညာသွားမှာဖြစ်ပါတယ်အဲ့ဒီလိုကြီးညာသွားမှာဖြစ်တဲ့အတွက်တာဝန်ယူကြရမယ့်နိုင်ငံတော်ရဲ့တာဝန်တွေကိုထမ်းဆောင်ကြရမယ့်ပုဂ္ဂိုလ်များဟာဒီကနေ့ဖွဲ့စည်းပေါ်ပေါက်လာမယ့်အမျိုးသားညီညွတ်ရေးအစိုးရဟာအမျိုးသားညီညွတ်ရေးအစိုးရတရက်ဖြစ်စေရမယ့်အပြင်ကျွန်တော်တို့ပြည်တော်စုတပွားပြည်တော်စုသားအားလုံးဟာလက်ရှိအခြေအနေအရ စီအနာရှင်အုပ်ချုပ်မှုစနစ်ကနေပြီးတော့လွတ်မြောက်အောင်ကြိုးစားဆောင်ရွက်သွားကြရမယ်လွတ်မြောက်ရေးအတွက်တိုက်ပွဲဝင်အစိုးရတရားဖြစ်တယ်ဆိုတာအားလုံးသိပြီးဖြစ်ပါတယ်ဒါကြောင့်မလို့အင်မတန်မှအလေးနဲ့ထားပြီးတော့ကျွန်တော်တို့နိုင်ငံတော်အပေါ်မှာပြည်တော်စုဘွားတိုင်းတိုင်းရင်းသားအားလုံးပြည်တော်စုသားအားလုံးရဲ့အပေါ်မှာအင်မတန်ကြီးလေးတဲ့တာဝန်ကိုထမ်းဆောင်ကြရမှာဖြစ်တဲ့အတွက်ကြောင့်မို့လို့
yin de na long de de ga ni bi ro the de win win sun sun sa sa yong yong ji ji khai khai ma ma saung yet nai ja ba ji lo le u zwa panama a ni ne pyo ja lu ba de da chang chano a ni ne jan ti sa jin su mu ko chano shi ya tai twa pi ma phit ba de chano tai twa pi de a tai naw ka lite bi ro saung yet phu phit ba de di niya ma u zwa tadi pi jin na ta khu ga lo chano tai pi de kha ma Jenuh dihulu, tain lagi dia kama. Naga lagi pas kami jamé, tawon yujamé bogo mian ini, mimiru ye amiu. Kedua, justru amat cebale. Raja, alung sendiri pipu ya dua, kita kena sama me. Alung sendiri pipu bisu ino jenuh sate bijo tain biva. Aik lagi ya.
อากูซาพี่တော့ไหนไกลขึ้นเนี่ยจนอคันนาซีซั่น2ขอพี่บ่มีไหนไกลโอเคพี่โอเคพี่คันนาซีซั่น4อ่ะမြို့သားညီညွတ်ရေးဆိုရဖွဲ့ဝင်များကအရကားဤဥဆောင်မှုဖြင့်ရောင်သူတို့တော်ကိုစားပြုကော်မတီရှင်းပေါက်တွင်ခရီးတစ္ဆာပြုကျန်းကျင်ခြင်းဖြစ်ပါတယ်ခရီးတစ္ဆာပြုကျန်းကျင်နိုင်ရန်အတွက် อายกากอุ้ส่งไปผู้ไปจ้าบาดิอาลุงไลฟ์บาสู่ผู้อติเพชรจ้าบาดิจนเราซะพี่แล้วไทม์มาเมจนุติจนเราตะกะเลนสิคอมดิคอมดิอมุตานญีญูยีอสุยะอภเฒ่ตวินอมุตานญีญูยีอสุยะอภเฒ่ตวินตาวนทั้นส่องยัง ดาวน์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 
Federal Democracy Beringin Go. Lisa Laina Ba. Yaku, Jenuk Tan Sao Mi Pito. Yaku, Jenuk Tan Sao Mi Pito. Jenuk Tan Sao Mi Pito. Yaku, Jenuk. Tao Wodiam Yago. Tao Wodiam Yago. Uzwan Yan Zwan Shi De Yui. กูซอญญ์ซวนชีตวยเข้ามั่นมั่นกันซวาเข้ามั่นมั่นกันซวาท่านส่องบามีหุท่านส่องบามีหุท่านมีหุลีเนตีจีซวาลีเนตีจีซวาเข้ามั่นมั่นกันซวาภิ่ญีจีซวา จันติสาจิงสุบาดีจันติสาจิงสุบาดีอารมณ์เจตุติมาเลยคณะซีซั่นนี้พิสุมิဖြစ်တယ်အတွက်คณะซีซั่น 5 အရေးကြီးတဲ့အင်မတန်အချိန်ကာလမှာအဓိကတာဝန်ထမ်းဆောင်ကြရရမယ်နိုင်ငံတော်ရဲ့အကြီးအကဲများအစိုးရဖွဲ့ရဲ့အကြီးအကဲများအဖြစ်ထမ်းဆောင်ကြရရမယ်ဒီကနေ့ကျွန်တော်တို့ရဲ့တာဝန်ယူကြရတဲ့ရဲဘော်ရဲဘက်အားလုံးဟာယာဒူးတွေကိုခွဲဝေရယူနေကြတာမဟုတ်ဘဲနဲ့အင်မတန်မှ အရေးကြီးတဲ့အချိန်ကာလမှာဒီကနေ့မြန်မာနိုင်ငံအတွင်းထဲမှာဖြစ်ပေါ်နေကြတဲ့တကယ်ဝန်내ပွဲလွမ်းမောပွဲငူချင်းရှည်ကြီးကိုအမြန်ဆုံးရပ်ဆိုင်သွားနိုင်ပြီးတော့နိုင်ငံသူနိုင်ငံသားပြည်တော်သူသားအားလုံးရဲ့လူလားမြို့လင်းတဲ့အခြေအနေနဲ့ဒီကနေ့ကျွန်တော်တို့ရဲ့ အရွေးမရောက်သေးတဲ့တန်းငယ်သမီးငယ်အပါအဝင်အမျိုးသမီးများနဲ့ပြည်သူများနှိမ့်ဆက်ခံနေရတဲ့ဘေးဘဝရပ်တည်မှုရဲ့ရှင်သန်မှုကိုစိုးတထိတ်ထိတ်နဲ့ဖြတ်တန်းနေရတဲ့အချိန်ကနေအမြန်ဆုံးကျော်လွှားပြီးတော့လွန်ခဲ့တဲ့မြန်မာနိုင်ငံကြီးလွတ်လပ်ရေးရပြီးတဲ့အချိန်ကနေစပြီးတော့မျှော်လင့်တောင်းတာတောင်းတခဲ့ကြရတဲ့ တကယ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကြီးပေါ်ထွန်းရေးအတွက်ကြိုးစားဆွမ်းဆောင်ကြရမယ့်တာဝန်ဟာအင်မတန်မှကြီးလေးတဲ့တာဝန်ဖြစ်တယ်လို့ရင်ဆိုင်ရမယ့်တစ်ဖက်ရဲ့အခြေအနေမျိုးဟာဘယ်လောက်ထိရက်ဆက်ကြံ့ကြုံမှုတွေစာနာမှုကင်းမဲ့မှုတွေရှိနေတယ်လဲဆိုတာကိုသိပြီးဆောင်ရွက်ကြရမယ့်အနေအထားမျိုးဖြစ်ပါတယ်။ဒါကြောင့်ဒီလိုကာလမျိုးမှာ
jenaru nengan orang tuh, ya ruri gu ya yuni dah mau kene, tawuni gu ya yubiro, sunza sangyue tuaja ya me, suya apa bimya, cede tuh, jenaru ni ne, nengan lu ya guza, digini bilang sudah alu ya guza, nau jenaru nengan nama mitin ni tanjare duri, alu mulya tau dani jare luri, alu ya guza. Tingin nengah noji itu aku insan jual luar biru. Ada begu mengekwe pe sangyuan ni jare. Tapi kongsi, tapi di sana tu buat mudiku. Juga atau ni jare duri alunya guza. Nau nengah nogu keting jipsete CDM bukannya alunya guza. Alit haba jau, ne. Jenaru nengah ya tau niku. Yuyu cunjung. Jujur saja, si di lolong, awam juga, sangat tuan yang jawab zilu, sudah, pada, edilu sangat tuan naik melu lebe, yang jiba yang biasa yang nikung coba de, alungu, jitu cuma. Karena season cahaya, yau dah ni nyuye soya puyi. ยาวสุดนู่นดอกกูจะพิวกรมดีเชี่ยวมาด้วยกระดิ่งสาบิวจันทร์สาจิงสูจิงแค่น่ะเอาเมียสาบิวเมียวเจ้าเจียนยาบาร์เลยครับเนี่ย